အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့အာ Windows Server 2012မှာကျွန်တော်တို့ Exchange Server ကို install လုပ်နေနဲ့ကျွန်တော်ဘယ်လိုမျိုး configure လုပ်ရမလဲဆိုတာကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ကျွန်တော် install ဒီမလုပ်ခင်မှာเนาะကျွန်တော်ဒီလိုအပ်တာတော့ကျွန်တော်ဒီ AD ပေါ့เนาะ AD server တစ်လုံးမှာ AD internet server တစ်လုံးအောင်เนาะပထမဦးဆုံးကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် PowerShell မှာကျွန်တော်တို့ဒီ feature ကိုကျွန်တော်တို့ install လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့RSAD ADDS เนาะPowerShell မှာ install Windows feature ကိုကျွန်တော်install လုပ်မယ်ကျွန်တော်အကောင့် install လုပ်ပြီးတာနဲ့ကျွန်တော်တို့ဒီဟာတွေ install လုပ်ဖို့လိုတယ်ဆိုတော့ကျွန်တော် web server တွေပါတယ်ကျွန်တော်ဒီ feature ကိုကျွန်တော် install လုပ်မှာဖြစ်ပါတယ်ကျွန်တော်ရှိတဲ့အတွက် feature ကိုကျွန်တော် copy ပို့ပြီးတော့ကျွန်တော်ထည့်လိုက်မယ်နော်ဒီကောင်ပြီးဆိုတာကျွန်တော်တို့ reset ချပြီးတော့လုပ်တယ်ပေါ့နော်ကျွန်တော်ပြီးတာနဲ့ကျွန်တော်တို့ဒီ server ကိုကျွန်တော် reset ချဖို့လိုတယ်နော်ကျွန်တော်ပြန်တက်လာပြီပြန်တက် server ပြန်တက်လာပြီဆိုရင်ကျွန်တော်တို့Exchange ကိုစပြီးတော့ install လုပ်တော့မယ်နော်ကျွန်တော်ဒီမှာ Unify ရဲ့ကျွန်တော် filter pack ရယ်เนาะအဲ့ဒါကိုကျွန်တော် install လုပ်ပါမယ်အဲ့တော့ကျွန်တော် install လုပ်တာတော့next နဲ့ပဲတော့ပြီးတော့ install လုပ်လဲရပါတယ်ကျွန်တော်သုံးခုစလုံးကျွန်တော်ဒီ install လုပ်ပြီးတာနဲ့ကျွန်တော်ကဒီ software 3ခုကျွန်တော် install လုပ်ပြီးတာနဲ့ကျွန်တော်ဒီ Exchange ကိုကျွန်တော်စပြီးတော့ install လုပ်ပါเนาะ install ပြီးရင်ကျွန်တော်သုံးချက်ပေါ့เนาะကျွန်တော်ယူလိုက်မယ်ပြီးရင် next နဲ့ဆက်သွားမယ်အဲ့ဒါ prepare လုပ်နေပြီเนาะကျွန်တော်install လုပ်ရမှာကျွန်တော်15စင်ရှိပါတယ်เนาะဟုတ်ပြီ
ကျွန်တော်ရပြီဆိုရင်ကျွန်တော် next နဲ့ဆက်သွားမယ်အဲတော့ accept next ဒီတော့ဒီမှာ those recommend ကိုရွေးမယ်နော် next ဟိုကျွန်တော်ဒီ mailbox rules နဲ့ကျွန်တော် client access ကိုကျွန်တော် click ရွေးပြအောင်နော် anyway ရွေးမှပြီး next အဲ့တော့ကျွန်တော် organization နာမည်ပေးတာပေါ့နော်တိုက်တဲ့နာမည်ပေးလို့ရပါတယ်ပြီး next ဒီကောင် no ပဲပေးလိုက်မယ်နော် next အပြီးတော့ install လုပ်လိုက်မယ်နော်ကျွန်တော်ဒီမှာ15စင်သူကျွေးပြအောင်နော်15စင်ပြီးရင်ကျွန်တော် browser နေသွားပြီးတော့ computer လောက်တဲ့အပိုင်းစအောင်နော်ကျွန်တော်က installation ပြီးပါနော်ပြီးဆိုရင်ကျွန်တော်ဒီမှာ finish အပြီးကျွန်တော်ဒီမှာပြင် browser နေကျွန်တော်ခေါ်လို့ရပြီလားဆိုတော့နော်ကျွန်တော် exchange administrator ဆိုပြီးတော့ကျွန်တော်ကြာလာလိမ့်မယ်ကျွန်တော်သူ့ရဲ့ balance ကြောင်းကကျွန်တော်တို့ဒီကောင်နဲ့ဝင်ပြရအောင်နော်ကျွန်တော် IMB ပြင် ECP နော်ဒီကောင်နဲ့ဝင်ပြီးသွားရင်ကျွန်တော်ဒီမှာကျွန်တော် select ဆုံးရွေးမယ်ပြင်စစ်အဲ့ဒါကျွန်တော် exchange server ကိုဘယ်လိုမျိုး install လုပ်ရမလဲဆိုတာကျွန်တော်မေးဆိုလို့လည်းပြီးလောက်ပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်